အားလုံးမင်္ဂလာပါအလားလိုက်အင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်တို့ရဲ့အလားလိုက်အင်တာတိန်မန့်ကနေစီစဉ်အလားအသစ်တွေကိုစင်စက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေနဲ့အားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်လေးကိုစလိုက်ကြရအောင်ဗျဒီခေတ်ကျွန်တော်တင်ဆက်ပေးမယ့်ကျောင်းဝါလေးကတော့အမျိုးသမီးများအတွက် လင်းပညာပေးစီစဉ်ဖြစ်ပါတယ်ဟုတ်ကဲ့အမျိုးသမီးအင်္ကာအမွေးရဲ့ခြင်းနဲ့ကျမ်းမာရေးချူတံကိုလေ့လာကြည့်ရအောင်အမျိုးသမီးတော်တော်များများကတော့မအင်္ကာအမွေးရဲ့ခြင်းဟာပိုပြီးတန်တန်ရှင်းရှင်းရှိတယ်နောက်လိမ့်မိုက်ဆိုင်ရာအထီးတွေ့ပိုကောင်းစေတယ်လွတ်လပ်မှုပိုရှိတယ်လို့ယူဆကြပါတယ်နောက်တစ်ခုကဒီအမွေးတွေကိုရိုက်တင်လိုက်တာနဲ့တန်တန်ရှင်းရှင်းဖြစ်သွားပြီးဒီလိုလုပ်ခြင်းဟာကျမ
တန်တန်ရှင်းရှင်းရှိခြင်းလိမ့်ပိုင်းဆိုင်ရာအထီးတွေ့ပိုကောင်းခြင်းလွတ်လပ်မှုပုံမရှိခြင်းဆိုတာကိုတော့ကန့်ကွက်ရန်အကြောင်းမရှိပါဘူးသို့သောဒီလိုအမွေရိတ်တင်ခြင်းဟာကျန်းမာရေးကိုပိုကောင်းစေတဲ့ဆိုတဲ့အယူဆကိုတော့စိတ်ပညာအမြင်ရမှားတယ်လို့ဆိုရမှာပဲဖြစ်ပါတယ်မအင်ကအမွေဟာတဘာဝအရာလိုအပ်လို့လက်ဆောင်ပေးလိုက်ခြင်းခံရတဲ့အရာပဲဖြစ်ပါတယ်၎င်းတို့ဟာပြင်ပယောဂါဘူးတွေလိမ့်ပိုင်းဆိုင်ရာကူးဆက်ယောဂါတွေအလွယ်တကူမဝင်ရောက်နိုင်အောင်ဖုံနဲ့အညစ်အကြေးတွေယောနီထဲမဝင်နိုင်အောင်တဘာဝအရာကာကွယ်ပေးထားတာပဲဖြစ်ပါတယ်။ဒါအပြင်မအင်ကာအမွေးဟာမအင်ကာမျက်နှာပြင်အတွက်လိုအပ်တဲ့ရေဓာတ်ကိုထိန်းသိမ်းပေးပြီးရေယုံနဲ့အခြားရာနာကဲ့သို့သောယောဂါတွေမဖြစ်အောင်လို့အမွေးထွက်တဲ့ဂလင်းဖူလေးတွေကကာကွယ်ပေးနေပါတယ်။လိုအပ်လို့တဘာဝကအပေါ်နဲ့ဆောင်ထိန်းပေးထားတဲ့အရာဖြစ်တယ်လို့ဆိုကြပါတယ်။စစ်တမ်းအရာအမျိုးသမီးတို့62ရာခိုင်နှုန်းကအမွေးတွေအပြောင်းအလဲရိုက်ခြင်းကိုသဘောကျပြီး84ရာခိုင်နှုန်းကတော့တစ်စိတ်တစ်ပိုင်းရိတ်ချင်းကိုနှစ်သက်ကြတယ်လို့သိရပါတယ်။အသက်18နှစ်မှ34နှစ်အတွင်းအမျိုးသမီးအများစုကတော့အမွေးရိတ်တင်ခြင်းဟာကျန်းမာရေးနဲ့ပိုပြီးညှင့်တယ်လို့ထင်မှတ်မှားနေကြပါသေးတယ်။အားလုံးကိုကျေးဇူးတင်ပါတယ်။